Tama tingkapa ne misa tingkapa. Mando adui ne mado adui ke mando adui ku adui dah. Tama tingkapa misa tingkapa ne no. Jangan adui di kau bukan. Jadi kau itu. Tari adari tara medino. Tari sa tara dadino di tara nari kisandi misa tingkapa gosara. Adari Jenera Luna Lione Pabia Tarwa Miarudi Adari Animishi do Diana Adari Pongiri Mara something and John Sebo Luri Mara Vale Busy Oxari Any Yari Varibo Hogla Adari Anisim Dadiane Dara Dadino Anidara Huye Mili Shija Ligoi Day to a Nigo Agago Nitene Bogurudi Misa Dengaba Gozra Mayando Adui Mayando Ajalian Jesaya Iron Shidi Pibi Tara Nisi Niman Sedet Tana Dila Tamari Bienya Nebanti Ansuda Nidiadigo Nadi Gisandi Maya Nanja Ligo Anigo Nemandi Volure Agago Agamandi Volure Dajamo Nene Aka Koi Ang Did pure me no? Nene Aga Guevo Hongi Mara Swanting and Jam Save. Pisi Liva Boma, Dueda Nite Diani Bisueno Dila Diudo, Nitamariudo, Binyariudo, Nigo, Nilo Mateno, Dajamu. A busy Liva go Pia computer. I can't have to hold it, busy go. Senior Miro, Donzambo Miasavia, Bisabogana, no? Sunday Luoya, the Miasavia. Penny na che the long young chin chango agu bit of alone, sometimes I may bring the bad song or a no? Bring the bad song, John Bido. I did got lavo, she won't you can see, no? Who pose Asad or Sunday with Sakon did it. I Sunday did die only, Sunday the biz only number be the woo, no? That young. Sunday go chase Swan, then can John Sabo, then Andy she there. I think Andy more like where done in the book. Maneta for Miasavia, however, Bissawana, senior breathing high only though. Sivaram Budileva, Miyawadiva, Dida Brigada, Ohna Dabriga, Chandu, Abure Eri, Pepapoya, Chimel, Lini, Che Medel, Chene, Lady, Anadigo, Pepapoya, Tenango, Lajan Mogu, Hiri Udaba, a share Yadugo, Ponan Boya, Don't sound bad, Nizian. Senior Bureau don't Messavia. I busily bomba, son de le, signame, dengale signame, jam modele, signame. Son have a busily vasura, city without a car, but a choy without a gale, signame, daga, messinia, you know. Busy at Dandida, Dilama, busy live one night, to a damage, lower to the more as you go, when I on Legion and Lemtava, no? Hello, Sunsai, singing Bidosai, no? Singing Roga. It is a meme go New Year, Sunsalia, Dosgaripo. It is a meme go New Year Manjoa, New Mambo, Money Body Debombo, no New Year Manja. Lava Yisens, P. Pujinga, Yiri, Dari Savu, Sarambo, no? Don't babu live at that song, it Dajilivago, Miadabo, Sarabo, Dajilivago, Miadabo, Hara. The Salam would the video Chapoya, the senior don't mabe, no? The Sergeant and Salomea Usana, senior don't go, no, that young Sony Sarakale, senior me. Messinian Babi, I own that Babi so, no, so I own Deloma Messinian, and Julian Babi, Babi. Ina Bripoga Fedovi, Judian Dore, a Judian, no? Mayara, no? Then they go singing, the Gani lady there would be role, then they so I am making move, but singing Vulu, the Kala singing, Vedan singing the corner, no? Swan, Dengan, Young Sea, busy liver, those are nine Balomale, singing below those on Messinian and Bapimale. Ina Bripoga, Judian and Core, Paludale, and Jew Piazza said, Jew Usarali, Hola, the Gamari, they have a Jew Usarali, Ella Hola.
ကိုယ်စားရတဲ့စားလို့မဖြစ်ဘူးဒါကြောင့်မို့အဲ့ဒီဆင်ញင်တတ်ဖို့လိုတယ်ဟုတ်လားဒါကြောင့်မို့ဒါကအဲ့အနှစ်တရားတွေရဖို့ရအတွက်ဒါတွေလို့မဆင်ញင်တဲ့ဘုရားကကျင့်စဉ်တွေပါပဲဟိုတရားတွေရှိတယ်နော်အဲ့ကျင့်စဉ်တွေရှိတယ်ပြည့်စက်တန်လေးသီလခေါ်တယ်အဲ့သီလတွေကိုဖြစ်ခြင်းဖို့လိုတယ်ဖြစ်ခြင်းတတ်ပြီးဆိုရင်လည်းလောဘဒေါသမောဟတွေမဖြစ်ဖို့ရအတွက်ဒါပါပဲအကြီးကတော့နော်လောဘဒေါသမောဟအလားအလောဘအဒေါသအမောဟဖြစ်အောင်ကျင့်ရမှာပါနော်ဒါကြောင့်မို့ဆွမ်းသင်္ကန်းကြောင့်စီ30နိုင်30နဲ့ဘာလို့မှလဲဆင်ញင်ရမယ်ဉာဏ်နဲ့ဆင်ញင်ပြီးတော့စားပါနော်ဒါကဒီပစ္စည်းလေးပါရှာတဲ့ခါမှာလဲတမ္မာအာဇီဝလိုတယ်ကောင်းသောဆံမှုအတမွေးပန်းကြောင့်စီအတလေးစဉ်းစားဖို့ရတော့ပေါ့လေဆွမ်းသင်္ကန်းကြောင့်စီနဲ့30နေရတယ်လေအဲ့ဒီ30တဲ့ခါဆွမ်းသင်္ကန်းကြောင့်စီရဖို့ရတော့ဗာလဲရှာဖို့ရတယ်ဘယ်လိုရှာလဲတမ္မာအာဇီဝဖြစ်ရှာဖို့ရမှာအဲ့လိုမှမဟုတ်ရင်ပြည့်စက်တန်လေးသီလအနေအာဇီဝပါဠိတုတ်သီလအတမွေးပန်းကြောင့်စင်ကြဲနေဖို့လိုတယ်အဲ့စင်ကြဲရရတဲ့ဒါနတွေအတိဘောကပုဗ္ဗဟိတုဆိုတာရှိတယ်ရှေ့ဘဝတုန်းကဆွမ်းနေလှူခဲ့တဲ့ပုဂ္ဂိုလ်ကပါလေအတိတွေကလာဖို့ရှေ့ဘုံရှေ့ကနေရှိပြီဆိုရင်တော့မြတ်စွာဘုရားခွင့်ပြုတဲ့ဆွမ်းနေရှိပါတယ်ပက္ခိကပနော်တရားဓမ္မတွေလှူဒန်းတဲ့ဆွမ်းတွေကိုပုံပွေ3000ခွင့်တည်းအဲ့လိုမှမဟုတ်ရင်ပါလေပိဏိတတလုံးမြင်းကောင်းခြေနှောင်းပြဆွမ်းခံပြီးတော့နေတဲ့ဆွမ်းခံစားရတယ်ဆွမ်းခံစားပြီးတော့ဗဇက်နဲ့ပြောရတာမဟုတ်ဘူးနော်သူအိမ်ပေါက်မှာရက်လို့နော်အဲ့လောင်းမှတည်းတဲ့ဆွမ်းလူစားမှပါလူစားမှလည်းပြောလို့မရဘူးပြောရင်မအပ်တော့ဘူးအဲ့ဆိုရင်မိစ္ဆာအာဇီဝတမ္မာအာဇီဝမဖြစ်တော့ဘူးဒါကြောင့်မလို့ဘုရားခွင့်ပြုထားတဲ့တိုင်းဒါကကျင့်တာဖို့လိုတယ်အဲ့ဒါဘုရားရဲ့သီလကျင့်စဉ်တွေရှိပါတယ်နော်အဲ့ပြည့်စက်တန်တဲ့သီလရှိသလိုအာဇီဝပါရိတုတ်တိတာရှိတယ်နော်အဲ့သီလတွေစင်ကြဲနေပြီဆိုရင်တော့ကောင်းတာပဲနော်ခေါ်ကယောဂီလုပ်တယ်ယောဂီလုပ်တာလည်းဘုရားရဲ့အဆုံးအမသာသနာတွေအနှစ်ရဖို့ကျင့်တာလေဟုတ်လားအဲ့ဒါဆွမ်းသင်္ကန်းကြောင့်စီ3000ရဲ့ဆင်ញင်ရမှာပဲအဲ့လိုမဆင်ញင်တော့ဘာဖြစ်မှာလဲဣနာကျွေးတင်တယ်ခေါ်တော့ဟုတ်လားဣနာပရိဘောဂဆိုတော့ဘာလဲကျွေးတင်တယ်ဒဂရမတွေလှူတာလေဒဂရမတွေလှူလို့ဘုရားခွင့်ပြုထားလို့လှူတာလေဘုရားမခွင့်ပြုရင်လှူမှာမဟုတ်ဒါကြောင့်ဘုရားခွင့်ပြုရတဲ့ဆွမ်းသင်္ကန်းကြောင့်စီတွေရရင်ဘာလို့မှာလဲလောဘဒေါသမောဟတွေနဲ့မစားဘဲနဲ့အလောဘအဒေါသအမောဟတွေနဲ့စားရဖို့မလိုဘူးလားလိုတယ်ဒါကြောင့်ပြည့်စက်တန်လေးသီလနဲ့အာဇီဝပါရိတုတ်တိသီလပိုင်းမှာပဲသီလပိုင်းနေစင်ကြယ်ဖို့လိုတယ်ဆွမ်းသင်္ကန်းကြောင့်စီပြည့်စုံရတဲ့မပြီးဘူးနော်ဆွမ်းသင်္ကန်းကြောင့်စီရတာကဘုရားခွင့်ပြုထားလို့ရတာနော်အတိတ်ကအကြောင်းကြီးကြောင့်ရှိတယ်အတိတ်ကပုဗ္ဗဟိတုအတိတ်တွေကလာဖို့ရှေးဘုံရှေးကံတွေကရှိခဲ့လို့မလို့ဆွမ်းနေသင်္ကန်းတွေကြောင်းတွေပြည့်စုံနေရတာအဲ့ဆွမ်းသင်္ကန်းကြောင်းစီတာယာတွေ့တန်းနှစ်သက်နေုံနဲ့မပြီးဘူးအဲ့ဒါကအနှစ်မဟုတ်ဘူးအနှစ်ကပါလဲဆွမ်းသင်္ကန်းကြောင်းစီပြီးတော့ရတာတွေကိုဘုရားခွင့်တဲ့ဘုရားပြောတဲ့အတိုင်းဆင်ញင်ပြီးတော့သုံးဆောင်ပြီးဆိုရင်ပြည့်စက်တန်လေးတိတာပြမယ်ဆွမ်းသင်္ကန်းကြောင်းစီတွေကိုရှာတဲ့အခါတမ္မာအာဇီဝဖြစ်ရင်တမ္မာအာဇီဝဆိုတဲ့သီလတွေရမယ်အဲ့သီလတွေကိုအခြေခံပြီးတော့ဘာလို့သီလဆိုတဲ့အနှစ်ရဖို့လိုတယ်အဲ့သီလဆိုတဲ့အနှစ်ချက်ပဲအိန္ဒိယသံဝရသီလမျက်စိနာလျှာကိုယ်စိတ်ဆိုတဲ့နှလုံးဆိုတဲ့စိတ်တွေဖြစ်ရဌာနတွေကိုလောဘဒေါသမောဟမဖြစ်အောင်အိန္ဒိမျက်စိကိုအိန္ဒိယစောင့်ရှောက်ဖို့လိုတယ်နားကိုစောင့်ထိန်ဖို့လိုတယ်နော်ကိုကြည့်ရင်လည်းကြည့်လို့မရဘူးကြားကျင်တာကြားလို့မရဘူးဟုတ်လားမကြားရင်လည်းကြားအောင်ဟောမြင်တာလည်းမြင်ရလည်းမမြင်အောင်ဆောင်ရတယ်ပေါ့မအားလည်းအောင်ဆောင်ရတယ်ပေါ့နော်ဘုရားရဲ့ဆုံးမတွေရှိပါတယ်နော်သက်ခုံတွေကိုဘာလို့အောင်မလဲစောင့်မျက်စိကိုဟိုကြည့်ကြီးအိန္ဒိယတံဝရသီလရှိတယ်နားလည်းဟိုကြားကျင်တယ်ကြားရင်လို့မရဘူးနှာခေါင်းမလဲလို့ပဲအနတ်နေနော်အဲ့မှာစိတ်တွေဖြစ်နေတာပဲအဲ့စိတ်တွေမှာလောဘဒေါသမောဟတွေမဖြစ်အောင်စိတ်တွေကိုဘာလို့အောင်မလဲအိန္ဒိယတံဝရသီလအိန္ဒိယတွေကိုစောင့်ထိန်စက်ခုံတွေကိုစောင့်ထိန်ရမယ်သောတိန်တွေကိုစောင့်ထိန်ရမယ်ကာနိတွေကရှာဇိဝတွေရှာနော်ဖုဒ္ဓကာယိတွေကိုစောင့်ထိန်မနိတွေစိတ်ကိုလည်းစောင့်ထိန်ရမယ်အဲ့လိုစောင့်ထိန်တဲ့လေ့ကျင့်ခန်းလုပ်တာကိုပါလဲ
အိန္ဒိယတံဝရသီလခေါ်တယ်သီလဆိုတဲ့အနှစ်ရဖို့မလိုဘူးလားသီလဆိုတာအနှစ်လေ့ကျင့်ခန်းလုံးမှာအနှစ်ရမလေ့ကျင့်ခန်းမလို့ရင်အနှစ်ရပါမလားတမ္မာသင်္ကပ္ပဖြစ်မယ်အဲ့ကြတော့အလုံးမမဟုတ်ဘူးဟိုဒီစက္ကုမျက်စိလည်းမထိနားလည်းမထိဘူးဆိုရင်တော့ဘယ်ပစိကဘာတွေဖြစ်မလဲမိစ္ဆာသင်္ကပ္ပဟိုတွေးဒီတွေးဟိုကြံကြံဟိုရောက်မရောက်နိုင်ဘူးလားမှားတဲ့အယူတွေရောက်နေတယ်ဒါကြောင့်မို့ဘုရားရဲ့အနှစ်ဆိုတဲ့သီလဒီဟုသောအနှစ်ပြည့်စက်တန်တဲ့သီလအာဇီဝပါဠိတုတ်သီလပြီးတော့အိန္ဒိယတံဝရသီလအဲ့သီလတွေပြည့်စုံနေဖို့မလိုဘူးလားသီလဆိုတဲ့အနှစ်ရမှာတဲ့ကိုယ့်အတွက်အားကိုးရဖြစ်မယ်ဒါကြောင့်သီလဆိုတဲ့အနှစ်ကိုရှာရဖို့မလိုဘူးလားတို့တယ်အဲ့လိုတမ္မာသင်္ကပ္ပဖြစ်အောင်လုပ်ရမယ်ပါရိမောက္ခတံဝရသီလကျန်သေးတယ်နော်ပါရိမောက္ခတံဝရသီလမြတ်စွာဘုရားပြည့်ညတ်ထားတဲ့တိက္ခာပုဒ်တွေရှိပါတယ်နော်လူတွေမှာကျင့်ရမယ့်တိက္ခာက5ပါးသီလရှင်တွေကြတော့10ပါးသီလ9ပါးသီလ10ပါးသီလပေါ့နော်10ပါးသီလကျင့်နိုင်ရင်ကောင်းတာပဲနော်ရှောင်းနိုင်တိက္ခာပုဒ်တွေတိုင်းနော်ထိနိုင်ရင်တိက္ခာဆိုတာကျင့်တာကိုပြောတာပဲနော်ပါဏတိပါဒဝေရမဏိတိက္ခာပရံတမာရိယာမိပါဏတိပါဒသူမြတ်တဲ့တတ်ချက်မှာရှောင်းကျင်ရောင်းဖြစ်တဲ့တိက္ခာပုဒ်ကိုဗာလဲစောင့်ထိန်ပါ၏ဟုတ်လားအဋိဋ္ဌဒနာဝေရမဏိတိက္ခာပရံတမာရိယာမိအပြမစရိယဝေရမဏိတိက္ခာပရံတမာရိယာမိမုဒဝါရဝေရမဏိတိက္ခာပရံတမာရိယာမိဒူရာမေရိယမေဇဗမာရဌာနဝေရမဏိတိက္ခာပရံတိက္ခာပရံတိက္ခာပုဂ္ဂိုလ်တမာရိယာမိစောင့်ထိန်ပါ၏စောင့်ရှောက်ပါ၏ဟုတ်လားမကျိုးမပေါအောင်လုပ်ပါ၏ဟုတ်လားဝိကာလဘောဇနာဝေရမဏိတိက္ခာပရံတမာရိယာမိ12နာရီနောက်ပိုင်းကိုဝိကာလခေါ်တော့ပေါ့နော်ဝိကာလဆိုတော့ကာလဆိုတာဗာလဲမနေ့ခင်းကတော့ဗာလဲကာလဟုတ်လားဝိကာလဘောဇနာနေလွဲညစာစားကြမှာရှောင်းနေတာပဲ12နာရီနောက်ပိုင်းကိုအာယုမတမချင်းဟုတ်လားမစားရဘူးတိက္ခာပုဒ်တွေရှိတယ်နော်ဘုန်းကြီးတွေမှာတော့တန်တိတိက္ခာပုဒ်တွေအများကြီးတိက္ခာပုဒ်တွေအများကြီးရှိပါတယ်နော်ကိုဟာတော့ဘုန်းကြီးတွေမှာကတော့ဒန္တပောနာဒန္တပောနာနော်ဒန္တဆိုတပူနဲ့ရေကိုအကခံမခံမဲနဲ့သုံးလို့ရတယ်ဒီပြဟာတွေကတော့အကခံမစားလို့ရတယ်အကမခံမနဲ့စားရင်ရကိုင်လည်းမအပ်တော့ဘူးလေဝိနည်းတွေရှိပါတယ်ဘုရားပြည့်ညတ်တဲ့တိက္ခာပုဒ်တွေရှိတယ်ဒီဝိနည်းတွေဘုရားရဲ့ဘုန်းကြီးတွေရဲ့တိက္ခာပုဒ်ကတော့အများကြီးရှိတယ်နော်ဂရီပေါင်း900ကျော်လောက်ရှိတယ်ဟိုတိက္ခာပုဒ်ကဘယ်လောက်လဲအကျဉ်းကြည့်ရမှာပါရိမောက္ခတံဝရသီလကတော့ပါရိမောက္ခနဲ့လာတဲ့တိက္ခာပုဒ်ကတော့229ပုဒ်ရှိတယ်နော်အကျယ်ပေါင်းကတော့ဘယ်လောက်လဲဂရီ900ကျော်လောက်ရှိတယ်တိက္ခာပုဒ်တွေရှိပါတယ်နော်ဒုက္ခပါတိဆိုတဲ့ဒုက္ခရဆိုတော့မကောင်းတဲ့လက်နဲ့ပြူတာကိုင်းတဲ့ထမင်းတွေဝသားတွေရှဲတယ်ဟောတယ်အသားစိတ်ကြီးကြမကိုင်းရတော့ဘူးလေဟုတ်လားမချက်သေးတဲ့ဟာတွေကြကိုင်းလို့ရလားမကတ်တာတွေကိုကိုင်းရင်မကတ်တော့ဘူးလေအဲ့ဒါတွေကြတော့တိက္ခာပုဒ်တွေရှိတယ်အဲ့ဒါတွေကိုစောင့်ထိန်ရတယ်အကမခံမနဲ့လည်းမစားရဘူးလေစားရင်ဘာဖြစ်မလဲဖတ်တယ်ပေါ့နော်ပြည့်ရှိတယ်ဘုရားတိက္ခာပုဒ်ဒန္တပေါ်ဥပရေနဲ့တပူဆိုတာသိတယ်နော်သောတိုက်တာအဲ့ဟာမှလွယ်ရင်ပါလေအကခံမှာဒီပြဟာတွေတော့အကမခံမနဲ့ကိုင်ရင်လည်းမတော့ဘူးဟုတ်လားဒါကြောင့်မို့ဘုန်းကြီးတွေတိက္ခာလည်းများတာပဲလူတွေလည်းအဲ့လိုကျင့်လို့မရဘူးလားကျင့်တာပေါ့နော်ကျင့်တတ်ဖို့လိုတယ်လူတွေကျင့်ရမှသီလကတော့ပါလေ5ပါးသီလပြီးတော့10ပါးသီလ9ပါးသီလ10ပါးသီလတော့ဥပောဒရသီလဥပုပ်နေမှာသင်ဆောင်တင်ရတဲ့သီလပေါ့နော်အမြဲတမ်းမဆောင်နိုင်ဘူးလေဟုတ်လားလူတွေကြဆောင်နိုင်လားသာဝနေရလည်းရှိတယ်ဟောလည်းရှိတယ်ဥပောဒရသီလဝိကာလဝဒနာဆိုတာကလူလည်းဆောင်နိုင်လူလည်းရှိပါတယ်ဟုတ်လားပြီးတော့နိစ္စဂိတတွေရနိုင်မလားရနိုင်ဘူးနော်နိစ္စဂိတဝိုင်းပန်းပန္နတန်းသာလေးတယ်အမွှေးတွေပါတယ်မွေးတဲ့ဆက်ပြတွေပါတယ်လေဒါကဟောဒါသုံးလို့တော့မရဘူးပေါ့လေနော်သုံးရင်မာရခန္ဓာခန္ဓာကိုအနတ်ကိုဟောဘူးလို့ပေါ့ဒါတွေကိုတိက္ခာပုဒ်တွေရှိတယ်အဲ့ဒီတိက္ခာပုဒ်တွေနဲ့စောင့်ထိန်ဖို့မလိုဘူးလားဥစ္စာသေနမာသေနမြင့်တဲ့နေရာမြတ်တဲ့နေရာနေခြင်းမှာရှောင်ကျင်ရောင်းဖြစ်တဲ့တိက္ခာပုဒ်ကိုထိန်ပါ၏ဇာတိရူပရတ္တပြိက္ခဏရွှေတွေငွေတွေပိုက်ဆံတွေသမုဋ္ဌတဲ့ပစ္စည်းတွေကိုပါလဲကံခြင်းအလူခံခြင်းတို့မှာပါလဲ
ရှောင်ခြင်းပါဤလို့ပြောတာပဲဟုတ်လားဒါဆိုအဲ့တိခါဘုဒ္ဓကိုစောင့်ထိန်တော့ဗာတိမောက္ခတံဝရတိလာခေါ်တယ်စောင့်ထိန်တော့ကုသိုလ်မရဘူးလားကုသိုလ်ရတယ်အလောဘအဒေါသအမောဟပြောင်းလုပ်တာပဲလေအဲ့ကြတော့ပစ္စည်းတွေပေါ်မှာတွေ့တာနေတယ်နှစ်သက်နေတယ်နော်မသိလို့နှစ်သက်တာလေမောဟပဲလေဟုတ်လားသိရင်နှစ်သက်အောင်မလားမနှစ်သက်တာနဲ့နှစ်သက်တာလည်းဒါပဲကွာတာပဲဟုတ်လောဘဒေါသမောဟတွေနေနေနေအောင်ဘုရားရဲ့ကျင့်စဉ်တွေကတော့တန်တာရဝတ္တဒုက္ခတန်တရားဝဆင်းရဲမှာထွတ်မြောက်ဖို့ရတော့ဒီကျင့်စဉ်တွေကျင့်တာပဲတန်တရားလဲခြင်းဆင်းရဲမှာလွတ်မြောက်ဖို့ဗာလဲတန်တရားလဲတယ်ဆိုတော့တဘွားပြောင်းမနေအောင်လားပြောင်းနေတဲ့အခါအိုနာသေးတဲ့အိုခြင်းဆင်းရဲနာဇာတိသရဗျာတိမရဏတောကပဋိဒေဝဒုက္ခဒေါမနတဆိုတဲ့ဆင်းရဲတွေမရှိဘူးလားအဲ့ဆင်းရဲတွေမှာလွတ်ဖို့ရတော့ဘာလို့ကလဲသီလကျင့်စဉ်တွေကျင့်တယ်ဟုတ်လားအဲ့သီလဆိုတဲ့အနှစ်ရအောင်လုပ်တယ်အဲ့သီလတရားတွေပေါ်မှာတမ္မာသင်္ကပ္ပဖြစ်နေရင်အမှန်တွေးနေတဲ့ခေါ်တော့ပေါ့ဟုတ်လားအဲ့ဒီအကျင့်တွေကိုကျင့်နေရင်မကောင်းဘူးလားကောင်းတယ်နော်အဲ့လူတွေအတွက်ပြီးတော့ပြောမှာပေါ့ခေါ်ဘုရားဘုန်းကြီးတွေနဲ့သီလရှင်တွေတော့ကပါလဲပစ္စည်းလေးပါးပဲရှိတယ်ပေါ့ပစ္စည်းလေးပါးကိုတွေ့တာနေရင်တော့အနှစ်ရလားမရတော့ဘူးအနှစ်ရဖို့ဘာလို့ရမှာလဲသီလတိဟုသောအနှစ်တမာတိကိုသီလကိုအခြေခံပြီးတော့စိတ်တမာတိသီလတွေကိုအခြေခံပြီးတော့သီလနုတ္တိငါစောင့်တင်းထားတာငါသီလရှင်ဝိတ္တတဲ့ကဟုတ်လားငါးပါးသီလမြဲမနေဘူးလားမြဲနေတော့သီလကုသိုလ်မရဘူးလားငါယောဂီလည်းဝိတ္တကငါကျင့်နေတာငါအသိဉာဏ်ရှိတဲ့ငါဒီတိက္ခာပုဒ်တွေထိတ်နေတာဆိုတော့အဲ့သီလတွေကိုအမြဲတမ်းအကြောင်းပြုပြီးတော့သီလနုတ္တိဘာဝနာမရဘူးလားအဲ့တမာတိကျင့်စဉ်ရတယ်ပွားများလို့ရတယ်တမာတိဘာဝနာပွားလို့ရတယ်သီလကိုအခြေခံပြီးတော့တမာတိရအောင်လုပ်ရမယ်သီလနုတ္တိဘာဝနာရဖို့သီလကိုအကြောင်းပြုပြီးတော့သီလတွေကိုအကြောင်းပြုတော့ထပ်ခါသိနေအောင်ဣန္ဒြိယတံဝရသီလကစောင့်ထိန်ပြီးဆိုရင်ဣန္ဒြိယငါဆက်ကိုဣန္ဒြိကိုစောင့်ထိန်နေတာဘယ်တော့ကြာလဲလို့ပြန်ပြီးတော့အနုတ္တိလုပ်လို့မရဘူးလားရတယ်အဲ့ဒီပါဏိမောက္ခတံဝရသီလ၅ပါးသီလမြဲနေပြီဆိုတော့ကိုယ်သီလတွေကိုဆင်ញင်လို့မရဘူးလားရတယ်အဲ့ဒါကတမ္မာသင်္ကပ္ပပဲအမှန်တွေတွေးဖို့အာဟုရတွေအမှန်တွေသီလတွေတွေးနေဖို့လိုတယ်နော်တုံးမို့ဆိုရင်စိတ်ကမိစ္ဆာသင်္ကပ္ပဟိုတွေးမှဟိုရောက်မယ်ဆိုရင်မကောင်းတော့ဘူးဒါကြောင့်မို့ကိုသီလနဲ့သီလပါရိမောက္ခတံဝရသီလတွေပြည့်စုံနေဆိုရင်ပါရိငါးပါးသီလမြင်နေပြီးဘုန်းကြီးတွေမှလည်းတိက္ခာပုဒ်တွေငါယဟန်ဝေရဝိကရကတိက္ခာပုဒ်တွေကိုစောင့်ထိန်လာတဲ့ကုသိုလ်တွေရနေတာသီလကုသိုလ်တွေအမြဲတမ်းအောက်မေ့နေတော့သီလနုတ္တိဘာဝနာရတာပေါ့နော်မျက်စိအဲ့စိတ်ခုံတွေကိုစောင့်ထိန်တဲ့အိန္ဒိယတံဝရသီလတွေလုံခြုံနေပြီဆိုတော့အဲ့ဒီအိန္ဒိယတေရတံဝရသီလတွေကိုပြန်ပြီးတော့ဘာလုပ်ရမှာလဲတမ္မာသင်္ကပ္ပပြောင်းဘာလုပ်ရမှာလဲပြန်တွေးရမှာပဲပြန်တွေးတယ်ဆိုတော့သီလနုတ္တိဘာဝနာဖြစ်အောင်လုပ်မှာပဲเนาะပြည့်စက်တန်တိသီလပစ္စည်းလေးပါးပုံမှာဆင်ញင်သုံးဆောင်နေတော့ဘာကုသိုလ်ရတယ်ပြည့်စက်တန်တိသီလကုသိုလ်ရတာပေါ့ဟုတ်လားအဲ့လိုမဆင်ញင်မှုဆိုရင်တော့ရမလားမရဘူးပြည့်စက်အာဇီဝပါဠိတုတ်သီလအသက်မွေးဝမ်းကြောင်းနဲ့ငါသီလတိတ်ခါအသက်ဝင်းဝမ်းကြောင်းစင်ကြဲလာတာဘယ်တော့ကြာပြီလဲဆိုတော့ကိုယ်သီလကိုစင်ကြဲအောင်ဆင်ញင်နေတာပေါ့ဗာလဲတမ္မာသင်္ကပ္ပခေါ်တာပေါ့နော်အနှစ်ရအဲ့ဒါကြဘာရတယ်ကုသိုလ်ရတယ်ဘာကုသိုလ်လဲသီလဒီဟုသောအနှစ်နဲ့အကာကွဲပြီလားအကာဆိုတာကမဟုတ်တာဒီမကောင်းတဲ့ဟိုချက်စိတ်ကလွတ်ထားတာပါပဲဟိုရောက်ဟိုတွေးတာမကောင်းတာတွေတွေးရလားမကောင်းတာတွေတွေးရလားမကောင်းတာတွေတွေးတာအဲ့လိုမတွေးဖို့ရတော့ဘုရားကသီလတွေနဲ့လေ့ကျင့်ခန်းလုပ်ပါသီလနုတ္တိဘာဝနာပွားပါနော်ကဲသီလနုတ္တိဘာဝနာပွားတော့ဒါသမာဓိကုသိုလ်ရတာပေါ့နော်အဲ့ကုသိုလ်ကိုအခြေခံပြီးတော့ဒါနအဓိကကလူတွေပစ္စည်းဥစ္စာတွေရှာကြတာပါပဲစာဝတ်နေရအတွက်လူတွေမှာတော့လူတွေရဲ့အသုံးဆောင်တွေရှာကြတယ်လေအဲ့အသုံးဆောင်ဖြစ်တဲ့ပစ္စည်းဥစ္စာတွေကိုအနှစ်မဟုတ်တာကိုအနှစ်လို့ထင်နေရင်တော့လောဘတွေများလာမယ်ဒေါသလောဘကိုအကြောင်းပြုပြီးတော့ပစ္စည်းဥစ္စာတွေကိုအကြောင်းပြုပြီးတော့ပူပါမှုတွေဒေါသတွေလာမယ်အဲ့လိုလောဘဖြစ်မှမသိဘူးဒေါသဖြစ်မှမသိတော့မောဟကဖုံးလာမယ်ပစ္စည်းတွေပေါ်မှာတွေ့မယ်နေ့မယ်ဒါကြောင့်မို့အဲ့ဒီပစ္စည်းတွေရဲ့အနှစ်ကအကြောင်းရှိတယ်ရာချင်းရဲ့အကြောင်းကလူဘဝမှာတော့ကံဉာဏ်ဝရိယနဲ့အလုံးလို့ရတယ်ဥစ္စာတို့နော်
ကံဉာဏ်ဝရိယမရှိဘဲနဲ့ဒီပိစိဥစ္စေရအတိတ်ကပုပ္ပဟိတုဆိုတဲ့ဒါနအကြောင်းခံမခံရင်တော့ဒီပိစိဥစ္စာတွေမရဘူးဒါနအကြောင်းခံပြီးဆိုရင်တော့ဒါနအကြောင်းခံလေပုဂ္ဂိုလ်ကဒါနကုသိုလ်တွေများတဲ့ပုဂ္ဂိုလ်ကဘယ်ဘဝရောက်ဒီပိစိဥစ္စာတွေရလွယ်တယ်ပေါ့နော်ပြီးကောင်းဖကောင်းတွေနဲ့တွေ့တယ်ပိစိဥစ္စာတွေနဲ့တွေ့တယ်တကပုပ္ပဟိတုလို့တယ်အတိတ်ကြောင့်ကံဆိုတာအတိတ်ကံရှိတယ်ပိဿုပံကံလည်းရှိတယ်ပိဿုပံလည်းဒီတိုင်းနေအတိတ်ကကံကြီးလည်းလည်းပြရမယ်ပိဿုပံမှာလည်းအလုပ်လုပ်ရတယ်ဘာနဲ့လုပ်ရတယ်လဲကံဆိုတာအလုပ်ပေါ့စီပွားရေးဆိုတာစီပွားရေးမလုပ်ဘဲနဲ့တော့ရပါမလားမရနိုင်ဘူးကံဆိုတာအလုပ်ပဲနော်အလုပ်ကိုအကြောင်းကောဉာဏ်လည်းပါမယ်ဝရိယလည်းပါမယ်ဥဒ္ဓတို့ကကံဉာဏ်ဝရိယဖြင့်လုပ်ရတဲ့ပုံဌာနပဲအဲ့လူဘဝကကံဉာဏ်ဝရိယမှာမရှိဘဲနဲ့တော့ဘာမှမရနိုင်ဘူးဒါကြောင့်နော်ဒီလောကီဥစ္စာလည်းဒီတိုင်းပဲလောကုတ္တရာဥစ္စာလည်းမရနိုင်ဘူးဥစ္စာတွေလောကီဥစ္စာကတော့ဒီဘဝပဲနော်လောကီဥစ္စာတွေကအတိတ်အကြောင်းတရားတွေရှိပါတယ်ပြစ္ဆုတ်ပံအကျိုးတရားတွေလည်းရှိပါတယ်နော်ကိုကလောကုတ္တရာဥစ္စာလောကနဲ့မြတ်တဲ့ဥစ္စာတွေကိုရှားဖို့ရတယ်ဖျားပေါ်တာလေသီလတိဟုသောအနှစ်သမာဓိဟုသောအနှစ်နော်ပညာတိဟုသောအနှစ်တွေရရင်တော့သားကောင်းတယ်ပေါ့နော်လောကနဲ့မြတ်တဲ့ဆိုတဲ့ကုသိုလ်တွေပါပဲအဓိကတော့ဒါနကုသိုလ်သီလကုသိုလ်သမာဓိကုသိုလ်ဉာဏ်နဲ့ရှင်တဲ့ကုသိုလ်တွေအဲ့ကုသိုလ်တွေရမှသာလေဒါကဉာဏ်ဆိုတာကအဓိကအမှန်တည်သိဖို့လိုတယ်အကြောင်းရှိရင်အကျိုးမကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးတွေရမယ်နော်ဒါကရှိတယ်လေအသိဉာဏ်ကအရေးကြီးတယ်ဒါနဲ့ပိစိဥစ္စာတွေပေါ်တဲ့လူလည်းရှိတယ်ပိစိဥစ္စာတွေမပေါ်တဲ့လူလည်းရှိတယ်နော်ပိစိဥစ္စာတွေပေါ်ခြင်းအကြောင်းလည်းရှိတယ်ပိစိဥပ္ပါတွေမပေါ်ခြင်းအကြောင်းလည်းရှိတယ်အဲ့ဒီအကြောင်းတွေကိုနားလည်ဖို့လိုတယ်အပ္ပဘောဂသံဝတ္တနိကနော်ပฏิပဒါအပ္ပယောအပ္ပဘောဂတံဥပနေတိမဟာဘောဂသံဝတ္တနိကပฏิပဒါမဟာဘောဂတံဥပနေတိလို့မြတ်စွာဘုရားဟောတယ်အပ္ပဘောဂအပ္ပကနေတဲ့ဘောဂကပိစိဥစ္စာကိုဖြစ်စေတတ်သောပฏิပဒါအကျင့်သည်ဟုတ်လားအပ္ပဘောဂတံနေသောဘောဂပိစိဥစ္စာနေခြင်းဖြစ်သောဥပနေတိဆောင်တယ်ဟုတ်လားပိစိဥစ္စာနေခြင်းအကြောင်းကိုလုပ်တဲ့ပုဂ္ဂိုလ်ကပိစိဥစ္စာနေမှာပိစိဥစ္စာများခြင်းအကြောင်းကိုလုပ်တဲ့ပုဂ္ဂိုလ်ကပိစိဥစ္စာကိုများခြင်းအကြောင်းကိုရမှာပေါ့နော်ဒါကြောင့်မို့အပ္ပဘောဂနဲ့မဟာဘောဂဆိုတဲ့အပ္ပဘောဂနေသောပိစိဥစ္စာနေခြင်းရဲ့အကြောင်းလည်းရှိတယ်ပိစိဥစ္စာများခြင်းရဲ့အကြောင်းလည်းရှိတယ်အဲ့ဒီအကြောင်းကိုအကြောင်းရှိရင်အကျိုးရှိမှာပဲเนาะဒါကြောင့်မို့အပ္ပဘောဂပဋိသမိတာနေသောပြည့်စုံဥစ္စာနေခြင်းရဲ့အကြောင်းကပါလဲမြတ်စွာဘုရားဟောပါတယ်เนาะကာမတတ္တိဝိပဿတိကာမကံတိတတ္တိတတ္တဝါတို့ကိုဝိပဿတိအမျိုးမျိုးဖြစ်အောင်လုပ်ပေးတာဘာလို့လဲကံပဲဒါကြောင့်အဲ့ကံတွေကိုနားလည်ဖို့လိုတယ်အပ္ပဘောဂသံဝတ္တနိကပฏิပဒါဆိုတာနေသောပြည့်စုံဥစ္စာကိုနေသောအကျင့်ဆိုရပါလေနာတာတောဒီတမနတ္တဝပြမနတ္တဝအာနံပါဏဝဋ္ဌလာတဲ့အကျဉ်းနဲ့မာလာကန္တဝိလိပရံသေယပထာပဝေတုပရိပေယံလို့မြတ်စွာဘုရားဟောလဲသမနတ္တဝယဟန်အား၎င်းပြမနတ္တဝမကောင်းမအပပိယယဟန်ဘုံနာအား၎င်းအန္တံသမင်းဟင်းဒီနာတာတာဟောဒီအန္တံသမင်းပါဏကျော်အာနံပါဏဝဋ္ဌံအဝဋ္ဌံစာပေါ့ဝဋ္ဌံယာနာဖဏတ်ဒီယင်းဒီကားတွေပေါ့နော်ဝဋ္ဌံယာနာမာလာကနဝိတေပဒံမာလာပန်းပန်းယုနတ္တယုဝိလိပဒံလေတေယဝတ္တထပတိတေယအေယနေယအစရှိသောလူပဲဝိတုတို့ကိုမပေးဘူးဘာကြောင့်လဲအိဋ္ဌမစ္စိတကများလို့များတဲ့အတွက်ကြောင့်ဘာဖြစ်လောဘတွေကဒေါသတွေကလွှမ်းမိုးနေတဲ့အတွက်ကြောင့်ဉာဏ်ကလည်းမရှိဘူးအဲဒါကြောင့်နာထာတာဟောဒီလူမလူမပန်းမပေးတဲ့6ခန်းဥစ္စာသို့ဟုတ်လားပြည်စည်းဥစ္စာတွေကအတိတ်ဘဝတွေတုန်းကမြတ်စွာဘုရားနော်ပြည်စည်းဥစ္စာတွေမှာတွေ့တာနှစ်သက်တွေ့တာမိတစ်သက်ပြီးလောဘဒေါသတွေမောဟတွေကဖုံးလွှမ်းနေပြီဆိုတော့လူပြတ်ပါမလားမလူပြည့်ရင်ဘာဖြစ်မှာလဲအကြောင်းတွေကဘဝမှာဘယ်ဖြစ်မလဲအပ္ပဘောဂသံဝတ္တနိကပฏิပဒါဖြစ်တယ်နေတော့ပြည်စည်းဥစ္စာတွေနေခြင်းရဲ့အကြောင်းဖြစ်တယ်အကျင့်ဖြစ်တယ်အဲ့ဒီအကျင့်ကျင့်လို့ရှိရင်ဘာဖြစ်မလဲအပ္ပဘောဂနေသောပစ္စည်းဥစ္စာနေတဲ့ဘဝကိုရောက်တတ်တယ်မဟာဘောဂသံဝတ္တနိကပฏิပဒါများသောဥစ္စာများခြင်းရဲ့အကြောင်းဖြစ်တဲ့အကျင့်ကများသောဥစ္စာကိုရည်တယ်ဟုတ်လားဘာလဲလဲဒါတာဟောဒီလူတဲ့သမဏတ္တဝ
Yaha Alagam, Yamanata wa Maganda Abba Biogilitarigo, Abba Bigo, Yamana, Yahambona Alaga, Dada Lude. And then Zapale, Tamingo Lagam, Panesa, Psholago, Pana Woodhan, Yanan, Yembo, Woodhan, Wopasu, the Ganipono, Yana, Yen, Malagana, Willie Banat, Lenya, Pam, Yejan, or Sadidopo, Malagana, Willie, they are what that have the day and Niat and Ganigo, Lude. I do yin a young Yolia Wama Pale, Mahaboga, Laudanica, Badibra Corin. Yada busy over Fisida, a Genjao, Mahaboga, and Ubanidi, Bale busy Osa, your Bomiade, Miasa, I can eat a juice. Can Gan load of Gone Jury Yard, can eat Jugo. Magona de load of Gone Jury Yamla, Mayane, Dajambo, busy Osa Yaji, a Jown she there. Busy Oza, Nejin, a Jown she there, a Jownigo, Divo Lude, no? With Abidega, Mahidega, Abidega, Dawodanica, Bribra, Nedo, a China, she, a Jownshi there. A China, Chuyani, Boji, a Jownshi there, Chuyani, Yajin, a Jown, Machine, a Jown she were, no? A Jownical, Miasavia, Horribly. Abidega, Abba, Idega, so Nedo, China, she there, that Chuyan, the me Chuyan, busy at the beach Chuyan, Hola. Abounding Gong Chuyani, Machine, a young Abale, Adam and the go hodi, Adam Yare, Pale, Paralaba, Degara, Gurukara, Marana, Puza, to Paralaba, Dumia Layarago, Papitale, Ada Pitabo, Paralaba, Degara Badre, you the Buddha, Dumiari Gongiri Body, Duria, Gongri Body, what Degara Buddha, no other Goja, Dua Papitale. Ada Pitabo, Ada Durabale, New Zure, Sam Young Napoda. Ada Manago Hodi, Paralaba, Degara, Gurugara, you the Buddha, Dumia, you do that, Majeda Bale. Ara, busy Banejing a Jownle, a Chuyan, Nejing a Jowney, Paralaba, Degara, Gurugara, Manana, Buza, Dumiago Buzora Divo. Busy the Dumiago Lura, Magenta, Divi had a shiva, no? Aradega, pitching a John, a tree, Najin, a job, abounding, Gongi, Mayanadi, a John, no? Abounding a abounding a yan and a John, a Biomyamali, Hoga, Taga, Gan Surabale, a low dipper. A low day, a John Gongi, a Jugam, a John Magongi, a Jumagam, Hola. Abedega, Damodanica, Badibra, Nedo, a China, or Fizzer, Jingo, Jimmy, so yeah, Papsimale, Abedega, Nedo, a China, Mayama, Bohola, Mahidega, Damodanica, Badibra, Miado, a China, a Jango Loye, Miado, a China, Yame, can eat Julu, Gamadaga, Mesovia, Mohula, Gama, Diana, Gandari. A Muigan she there, Hola, Gauna Loy and Gauna Muyame, Magana Loye, Gamma Yoni, Gamalia, Jamsi, the Gamma Pandu, Ganayan, Swimushi there, Magana Loy and Magana Swimuyama, Gauna Lodo, Gauna Swimuyame, Gaman that day we visit the Gaman Gandhi that day that water go Bapidale, a Mumu Pian look with a blue le, Gan Pagane, Gauna Gane. Magone Gandave, Kone Ganga, Mesa Dengabala, Dama Dengaba, Hola, Magone Gangabale, Mesa Dengaba, Dave, Gando, Mandri, she is a Gone Gudri Yame, Magando, a Mandri, she is a Bale, Magone Agudri, Mayagula, Gone Tama Dengaba, Pian, Loda Pulure, Kangan, you, Yavino, I Dana, Ko Shashi the busy at Tika, Dana Yame, Kanagoji at Nika Vale, Dila Yame, they at Nika, Tamarine, Bina, a Bina, good Dana Ya on Dila Ya, a Yara Harigo Valo Male, Dana Saga know the D, Dila Yara, Dila know the D, Ayara Tamari Gudo Yare, Tamari Gudo Yabira, Bina Bawana, Yiki, no, I Bina Yaboya. Topinya Damodanica, Bribra, Topinya, Upa Niti, Lumia Savia, Ara Nama, Hola,
ပညာနေခြင်းရဲ့အကြောင်းနဲ့ပညာကြီးခြင်းရဲ့အကြောင်းတွေလည်းရှိတယ်ဟုတ်တယ်အဲ့ဒီအကြောင်းတွေရှိရင်အကျိုးရှိမှာပဲအကြောင်းကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးရမှာပဲအဲ့မဲ့တို့ပညာကြီးခြင်းရဲ့အကြောင်းနဲ့ပညာနေခြင်းရဲ့အကြောင်းတွေလည်းမြတ်စွာဘုရားဟောထားတာရှိပါတယ်ဒါကြောင့်မို့လို့အသိဉာဏ်ရှိအောင်ဘုဒ္ဓများအောင်အဲ့ဒါဘုဒ္ဓဆိုတာပါလေဘုဟုကအမြတ်တုဒ္ဒကအကြာပေါ့သူများပြောလို့တရားနာလို့တည့်ရတဲ့အကြာကိုရှေ့ကမ်းပြီးတော့သမ္မာသင်္ကပ္ပဖြစ်အောင်ကိုယ်ကပြန်ပြီးတော့တွေးပါကျင့်ပါနော်ကာယကံဝစီကံကောင်းနေကျင့်တဲ့ကျင့်ရင်တော့ဘုရားရဲ့အမှန်တရားတွေကိုပညာဘာဝနာဆုံးရမှာသစ္စာလေးပါးသိပြီးတော့နိဗ္ဗာန်ရပါလိမ့်မယ်နော်နိဗ္ဗာန်ရနေတဲ့သူတော်ကောင်းတွေဖြစ်ကြပါစေသာဓုသာဓုသာ